ညစီမပရိသတ်များအားလုံးပဲမင်္ဂလာပါကျမကတော့မှုပါ Weekend News Roundup တပတ်အတွင်းသတင်းအစီအစဉ်ကကြိုဆိုပါရယ်ဒီစီစမှာပြီးခဲ့တဲ့သတင်းပတ်အတွင်းညစီမကနေထုတ်လွှင့်ခဲ့တဲ့သတင်းတွေကစိတ်ဝင်စားဖွယ်နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်ထုတ်လွှင့်ပေးဖို့ရှိပါရယ်ကျမနဲ့အတူကိုရရင်မရွှေကြီးနဲ့ကိုနွေဦးမောင်တို့ကပါဝင်တင်ဆက်ပေးမှာဖြစ်ပါရယ်ပထမဆုံးပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါဒီသတင်းတွေကိုတော့ကိုရရင်ကတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်ရှမ်းတော်လိုင်းတက် SSPB SSA လေနိုင်ငံရေးစပွဲဝိုင်းမှာအပြေရှာဖို့နေလမ်းမရှိတော့တာကြောင့်တိုက်ပွဲဖြစ်ရတော့မယ်လို့ကြေညာရေးတရင်ကိုအရင်ဆုံးတင်ဆက်ပေးပါမယ်။ရှမ်းပြည်တဲကလက်နက်ကင်တော်လိုင်းတက်ဖွဲ့တစ်ခုဖြစ်တဲ့ရှမ်းပြည်ဒုတ်တဲပါတီရှမ်းပြည်တက်မတော် SSB SSA ဟာစစ်မှန်တဲ့ပြည်ထောင်စုဒီမိုကရေစီရရှိဖို့အတွက်နိုင်ငံရေးစပွဲဝိုင်းမှာအပြေရှာဖို့နေလမ်းမရှိတော့တာကြောင့်တိုက်ပွဲဖြစ်ရတော့မယ်လို့တရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ်။မေလ3ရက်နေ့က SSB SSA ရဲ့ website နဲ့လူမှုကွန်ရက်စာမျက်နှာတွေကနေအခုလိုထုတ်ပြန်ကြေညာခဲ့တာပါနိုင်ငံရေးကိုနိုင်ငံရေးလမ်းစဉ်နဲ့စပွဲဝိုင်းပေါ်မှာတွေ့ဆုံဆွေးနွေးခဲ့တာဟာပင်းလုံစာချုပ်စာချုပ်ကလေးကနေဆိုရင်နှစ်ပေါင်း89နှစ်ကြာနေပြီဆေအိုစုအဆက်ဆက်ကတိုင်းရင်းသားလူနည်းစုတွေကိုဝါမျိုးပြီးပင်းလုံစာချုပ်မှာသဘောတူလက်မှတ်ရေးထိုးထားတဲ့အချက်တွေကိုမလိုက်နာခဲ့ကြပါဘူးလို့ SSB SSA ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးစက်ကွန်ဆိုင်ကဆိုပါတယ်စစ်ကောင်စီအာဏာသိမ်းပြီးနောက်မှာလေမြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေဟာစပွဲဝိုင်းပေါ်ဆွေးနွေးညှိနှိုင်းအပြေရှာဖို့နီလန်းတွေဟာလုံးဝမဖြစ်နိုင်တော့တဲ့အနေအထားဖြစ်ခဲ့တာကြောင့်လက်နက်ကင်တော်လှန်မဲ့လမ်းစဉ်ကိုရွေးချယ်ခဲ့ရတာဖြစ်တယ်လို့ SSB SSA ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးစက်ခွန်ဆိုင်ကပြောကြားထားပါတယ်။စစ်အာဏာရှင်စနစ်ကိုတိုက်ဖြတ်ဖို့အတွက်ရှမ်းပြည်ဒုတ်တဲပါတီရှမ်းပြည်တက်မတော်ရဲ့ဦးဆောင်မှုအောက်ကနေပြက်ပြက်သားသားလှုပ်ဆောင်ကြဖို့နဲ့တော်လှန်ရေးတပ်ဖွဲ့တွေအပါအဝင်ပြည်သူလူထုအားလုံးစူးစမ်းတိုက်ပွဲဝင်ကြဖို့လဲတိုက်တွန်းထားပါတယ်။ပြီးခဲ့တဲ့ဧပြီလ24ရက်နေ့မှာကြာရောက်ခဲ့တဲ့ SSB တပ်ဖွဲ့တီထောင်ခြင်း260ပြည့်အခမ်းအနားကိုရခိုင်တပ်တော် AA ဒုစေဦးစီးချုပ်ဒေါက်တာညိုထွန်းအောင်တက်ရောက်ခဲ့ပြီး ULA AA ရဲ့ဂုံတူးဆောင်တစ်စိတ်တွေကိုရှမ်းပြည်ဒုတ်တဲပါတီရှမ်းပြည်တက်မတော် SSB SSA ဥက္ကဋ္ဌဗိုလ်ချုပ်ကြီးပန်ဖအားချီးမြှင့်ခဲ့တာကလည်းအခုထုတ်ပြန်ကြမ်းနဲ့ဆက်ဆက်နိုင်တယ်လို့နိုင်ငံရေးလေးလာသူတွေကဆိုပါတယ်ရှမ်းပြည်နယ်အတွင်း SSB SSA အပြင် RCSS MNDAA TNLA နဲ့ပအုပ်အမျိုးသားတပ်မတော် PNLA တို့ရှိပြီး MNDAA နဲ့ TNLA တို့ဟာအာရခတပ်တော် AA ရဲ့ညီနောင်မဟာမိတ်တပ်ဖွဲ့တွေဖြစ်ကြပါတယ် SSB တပ်ဖွဲ့ဟာ USWA ဝတ်တပ်ဖွဲ့ဦးဆောင်တဲ့ပြည်ထောင်စုနိုင်ငံရေးဆွေးနွေးညှိနှိုင်းမှုကော်မတီ FBNCC မှာပါဝင်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့လည်းဖြစ်ပါတယ်ရှမ်းပြည်ဒုတ်တဲပါတီရှမ်းပြည်တက်မတော် SSB SSA ဟာကျေးသီးမြို့နယ်ဝမ်ဟိုင်းဒေသကိုဗဟိုပြုပြီးရှမ်းပြည်မြောက်ပိုင်းမှာလှုပ်ရှားနေတဲ့လက်နက်ကင်တပ်ဖွဲ့ဖြစ်ပါတယ်။ဦးသိန်းစိန်အစိုးရလက်ထက်2012ခုနှစ်မှာပြည်내အဆင့်နဲ့ပြည်ထောင်စုအဆင့်ပနာမအပြည့်ရဲ့စာချုပ်တွေကိုလက်မှတ်ရေးထိုးခဲ့ပေမဲ့2015ခုနှစ် NCA တနိုင်ငံလုံးအပြည့်ရဲ့စာချုပ်မှာပါဝင်လက်မှတ်ထိုးတာမရှိဘဲအလွတ်တဘောဆွေးနွေးမှုတွေသာရှိခဲ့ပါတယ်။အာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဖိတ်ခေါ်ခဲ့တဲ့ငင်းချမ်းရေးဆွေးနွေးပွဲတွေကိုရှမ်းပြည်ဒုတ်တဲပါတီ SSB SSA ကိုယ်စားလှယ်တချို့က၃ချိန်နဲ့မနေတက်ရောက်ဆွေးနွေးထားပါတယ်စစ်တပ်အာနာသိန်းပြီး၃နှစ်ကျော်လာချိန်မှာစစ်ကောင်းစီတက်ကိုတိုက်ခိုက်မယ်လို့ SSB SSA ကကြေညာခဲ့တာဖြစ်ပြီးနောက်ထပ်ရှမ်းတက်ဖွဲ့တစ်ဖွဲ့ဖြစ်တဲ့ဗိုလ်ချုပ်ကြီးရွှေစစ်ဦးဆောင်တဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တက်မတော်တောင်ပိုင်း RCSS SSA အဖွဲ့ကလည်းစစ်ကောင်စီနဲ့နေပြည်တော်မှာတွားရောက်တွေ့ဆုံဆွေးနွေးမှုတွေကိုဇက်တိုက်ပြုလုပ်နေတာလည်းဖြစ်ပါတယ်။တော်လည်တက်တွေရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီရဲ့အမခံတိုက်ခိုက်ရေးအင်အား၃ပုံ၂ပုံခန့်ရိုးရင်းပြုံးတီးသွားပြီလို့ NUG ထုတ်ပြန်တဲ့သတင်းကိုဆက်လက်ကြည့်ရအောင်ပါ။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ဖွဲ့စည်းချိန်ကနေ၃နှစ်အတွင်းစစ်ကောင်စီရဲ့အမာခံတိုက်ခိုက်ရေးအင်အားတွေဖြစ်တဲ့တမ10ခုနဲ့စစ်စင်ရေးကုတ်ကဲမှုဌာနချုပ်ပေါင်းအခု20မှာရှိနေတဲ့စစ်အင်အား3ပုံ2ပုံကိုရိုးရင်းပြုံးတိအောင်လှုပ်ထားနိုင်ပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကမေလ5ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF တီထောင်ခြင်း3နှစ်ပြည့်အထိမ်းအမှတ်အနေနဲ့အစီရင်ခံစာထုတ်ပြန်လာတာဖြစ်ပြီး PDF တပ်ဖွဲ့တွေဟာတိုင်းရင်းသားတော်လှန်ရေးအဖွဲ့တွေနဲ့ပူးပေါင်းပြီးဒေသတိုင်းမှာတိုက်ပွဲဝင်နေသလိုစည်ရေးဖန်တီးနိုင်မှုအခြေအနေဟာတော်လိုင်းအင်အားစုတွေလက်ထဲမှာအပြည့်အဝရောက်နေပြီလို့လဲ NUG ကဆိုထားပါဗါတယ်။
PDF တပ်ဖွဲ့တွေလက်နက်တပ်ဆင်နိုင်ရေးဟာပြည်သူတွေရဲ့ထဲဝင်လှူဒါန်းမှုငွေတွေကိုသာအားထားနေရပြီးသုံးနှစ်တာအတွင်းလက်နက်ကြီးသုံးဆွဲနိုင်စွမ်းမြင့်တက်လာသလို drone တိုက်ခိုက်ရေးတပ်ဖွဲ့တွေကိုလည်းအင်အားတိုးချဲ့နေတယ်လို့ထုတ်ပြန်ကြမှာပြောထားပါတယ် PDF တွေအတွက်လက်နက်ကြီးနဲ့ drone တွေအားပြည့်မယ်လို့လည်းရည်သားထားပြီးအဲ့ဒီအတွက်လက်နက်ကြီးနဲ့ drone တွေမှာသုံးမဲ့ဘုံသီးနဲ့လက်နက်ကြီးပြောင်းတွေကိုတော့ခရိုင်ထုတ်လုပ်ရေးစခန်းတွေကနေထုတ်လုပ်နေပြီလို့လည်း NUG ကအသိပေးပြောကြားထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG မှာလွမြောက်နယ်မြေရှိနေပြီဖြစ်ကြောင်း PDF တွေထိန်းချုပ်ထားတဲ့နယ်မြေတွေမှာအုပ်ချုပ်ရေးရန်နေရထူထောင်နိုင်အောင်လှုပ်ဆောင်သွားမယ်လို့လည်း NUG ကာကွယ်ရေးဝန်ကြီးဌာနကထပ်လောင်းပြောကြားထားပါတယ်စစ်အာဏာရှင်ကိုအနိုင်တိုက်ရေးအတွက်တော်လှန်ရေးကာလမှာစစ်ရေးနဲ့အုပ်ချုပ်ရေးခိုင်မာအားကောင်းအောင်ဆောင်ရွက်ကြရန်လည်း NUG ကာကွယ်ရေးဝန်ကြီးဦးရင်မွန်ကတိုက်တွန်းပြောကြားထားပါတယ်ဒါအပြင် NUG နဲ့တိုင်းဒေသလက်နက်ကင်လေးဘွဲတို့သဘောတူထားတဲ့တော်လိုင်းရေးဘုံသဘောထားတွေကိုတော်လိုင်းအင်အားစုတွေအားလုံးရဲ့ဘုံသဘောထားဖြစ်တဲ့အထိဆက်ပြီးညှိနှိုင်းသွားမယ်လို့လည်း NUG ကာကွယ်ရေးဝန်ကြီးဌာနကပြောကြားထားပါတယ်။ယခုအခါစစ်ဒေသနဲ့စစ်နယ်ဝန်အလိုက်အင်အားထောင်ချီပါဝင်ကမောမန်လေ့ကျင့်ခြင်းစုဖွဲ့တက်ဆင်ခြင်းကုတ်ကဲမှုတိစောက်ခြင်းတို့ဖြင့်ဒုအင်အားတိစောက်နေတယ်လို့လည်းဆိုထားပါတယ်။ရည်ရွယ်ချက်မှာမဟာဗျူဟာထုတ်စစ်များဆင်နွှဲရန်ဖြစ်ကြောင်းစစ်တပ်ဆက်သွယ်ရေးတပ်အင်ဂျင်နီယာတပ်ယင်ရန်နီယာတပ်စားတဲ့လက်ယုံတက်များကိုလည်းအင်အားတိုးချဲ့တိစောက်နေကြောင်းအသိပေးပြောကြားထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကပြည်သူ့ကာကွယ်ရေးတပ်မတော်ကို2021ခုနှစ်မေလ5ရက်နေ့မှာစတင်တည်ထောင်ခဲ့တာလည်းဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေကနေဆက်ကုံသွေးရေးမြို့5မြို့အပါအဝင်မြန်မာတနိုင်ငံလုံးရဲ့60ရာခိုင်နှုန်းကျော်ကိုစိုးမိုးထိန်းချုပ်ထားနိုင်ကြောင်းပြီးခဲ့တဲ့ April 16ရက်နေ့မှာNUG အစိုးရဖွဲ့စည်းခြင်း၃နှစ်ပြည့်ကြေညာချက်မှာဖော်ပြထားပါတယ်။လက်ရှိမှာအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တိုင်းရင်းသားလက်နက်ကင်တော်လှန်ရေးအင်အားစုပူးပေါင်းအဖွဲ့တွေဟာမျိုးပေါင်း50ထက်မနည်းကိုတင်ပတ်ရရှိထားတာဖြစ်ပါတယ်။ဘူတိတောင်မှာရှိတဲ့စက္ကခ15တပ်ဒုတမမှုနဲ့ယာနဲ့ချီတဲ့စစ်ကောင်စီတပ်သားတွေ AAC လက်နက်ချိုက်တရင်ကိုဆက်လက်ရှုစားကြပါရှင်။ဘူဒီတောင်အခြေဆိုင်အမှတ်15စစ်စင်ရေးကုတ်ကဲမှုဌာနချုပ်စကခ15ကိုရခိုင်တပ်တော် AA ကမေလပထမပတ်မှာတင်ပိုက်နိုင်ခဲ့ရာစကခ15တပ်ရဲ့ဒုတမမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်များလက်နက်ချခဲ့တဲ့ရုတ်တံမှတ်တမ်းကိုမေလ6ရက်နေ့ကထုတ်ပြန်အသိပေးလိုက်ပါတယ်။လက်နက်ချခဲ့တဲ့ဒုတမမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်များ၎င်းတို့ရဲ့တပ်မိသားစုဝင်များအားမေလ၄ရက်နေ့ကတွေ့ရတဲ့ရုတ်တံမှတ်တမ်းကိုဖော်ပြခဲ့ရာတန်းစီပြီးလမ်းလျှောက်ထွက်လာတဲ့စစ်ကောင်စီတပ်သားတွေနဲ့၎င်းတဲမှာဒဏ်ရာရသူတွေကိုတဲဆောင်လာတာတွေ့ရပါတယ်။ကလေးငယ်တွေနဲ့အမျိုးသမီးတွေအပါအဝင်တပ်မိသားစုဝင်တွေလည်းပါဝင်တာကိုတွေ့ရပါတယ်။ကာလအတန်ကြာဝိုင်းရံပိတ်ဆို့ဖြတ်တောက်ထားတဲ့ဘူတိတောင်အခြေဆိုင်စစ်ကောင်စီရဲ့စကခ15တပ်မဌာနချုပ်ကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရာလက်နက်ချအညံ့ခံခဲ့တဲ့ဒုတမမှုအပါအဝင်စစ်ကောင်စီတပ်သားတွေဟာအပြတ်အသတ်ရှုံးနေကလုံးဝမလွတ်မြောက်နိုင်တဲ့အခြေအနေမှာလက်နက်ချအညံ့ခံခဲ့တာကြောင့်အသက်ချမ်းသာရာရခဲ့သူများဖြစ်တယ်လို့ဖော်ပြထားပါဗျ။ AA ကထုတ်ပြန်ခဲ့တဲ့ရုပ်သံဖိုင်မှာစစ်ကောင်စီတပ်သားများအပြင်စစ်တပ်နဲ့ပေးထားတဲ့တပ်သားများကိုလည်းတွေ့ရပြီးစုစုပေါင်းလက်နက်ချအညံ့ခံသူယာနဲ့ချီရှိတာဖြစ်ပါတယ်။ဘူတိတောင်မောင်တော်ဒေသမှာစစ်ရေးအရှိန်ပြင်းထန်တွေကမေလ၄ရက်နဲ့၅ရက်နေ့တို့မှာစစ်ကောင်စီတပ်သား132ဦးဟာလက်နက်တွေနဲ့အတူဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုလုံသွားခဲ့ပါတယ်။မေလ3ရက်နဲ့4ရက်နေ့ကစစ်ကောင်စီတပ်သား40ခန့်မှာဘင်္ဂလားဒေ့ရှ်နိုင်ငံကိုခိုလုံခွင့်တောင်းခံပြီးနောက်မေလ5ရက်နေ့မှာစစ်ကောင်စီတပ်သား80ကျော်ဟာလှေနှစီးနဲ့ထပ်မံထွက်ပြေးလာပြီးဘင်္ဂလားဒေ့ရှ်စစ်တပ်ထံကိုခိုလုံခွင့်တောင်းခံခဲ့ကြောင်းသိရပါတယ်။အခုခိုးလုံလာတဲ့စစ်ကောင်စီတပ်သားတွေကိုလက်နက်ဖြုတ်သိမ်းပြီးဘင်္ဂလားဒေ့ရှ်နယ်ကြားဆောင်တပ်ဖွဲ့ကထိန်းသိမ်းထားတယ်လို့သတင်းတွေမှာဆိုထားပါဗျ။ယခင်တိုက်ပွဲအတွင်းကဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်900ထက်မနည်းရှိနေပြီးဘင်္ဂလားဒေ့ရှ်အစိုးရကစစ်ကောင်စီထံကိုပြန်လည်လွှဲပြောင်းပေးထားကြောင်းဘင်္ဂလားဒေ့ရှ်သတင်းမီဒီယာများကရေးသားထားကြပါဗျ။မြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံနယ်စပ်ဘူတီတောင်နဲ့မောင်တော်မြို့တွေကစစ်ကောင်စီတပ်စခန်းတွေနဲ့နေကြဆောင်တက်စခန်းတွေကို AA ကတိုက်ခိုက်နေတာဟာပြီးခဲ့တဲ့ဖေဖော်ဝါရီလဇန်းပိုင်းကတည်းကဖြစ်ပါတယ်။လက်ရှိတိုက်ပွဲဖြစ်နေတဲ့မောင်တော်မြို့ဟာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့နယ်နိမိတ်ချင်းတိစပ်နေတဲ့မြို့နယ်တစ်ခုဖြစ်သလိုနေကြဆောင်တက်ရင်၈ခုနဲ့အခိုင်အမာဖွဲ့စည်းထားတဲ့နယ်မြေတစ်ခုဖြစ်ပါတယ်။ဒါ့အပြင်ဘူတိတောင်မြို့ဟာလည်းဘင်္ဂလားဒေ့ရှ်နယ်စပ်အနီးမှာရှိပြီးနေကြားဆောင်ရဲတပ်ရင်း2ခုစစ်တပ်တပ်ရင်းတပ်မဌာနချုပ်စုစုပေါင်း73ခုခန့်နဲ့အင်အားအတောင့်တင်းဆုံးခြေကုပ်ယူထားတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။စ
စကခ55တမဌာနချုပ်ကိုတော့ရခိုင်တပ်တော်ဘက်ကကာလအတန်ကြာပိတ်ဆို့ဖြတ်တောက်ထားပြီးဧပြီလကုန်ပိုင်းမှာထိုးစစ်အရှိန်မြင့်တိုက်ခိုက်ခဲ့တာကြောင့်စနေရက်အကြာမှာတိမ့်ပိုက်နိုင်ခဲ့တာဖြစ်ကြောင်းအေဘက်ကပြောကြားထားပါတယ်။ရောင်စန်းစုကြည်နေတွေးခွင့်ရရေးကမောရီးယားဝန်ကြီးချုပ်ဟောင်းရဲ့တောင်းဆိုမှုစစ်ကောင်စီပယ်ချရေးတရင်ကိုရှုစားရမှာပါ။2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးကတည်းကထိမ့်သိမ်းခံထားရတဲ့ဒီမိုကရေစီခေါင်းဆောင်ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးခွင့်ရဖို့အတွက်ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်ကတောင်းဆိုခဲ့တာကိုမြန်မာစစ်ကောင်စီကပယ်ချလိုက်ပါတယ်။စစ်ကောင်စီရဲ့ရှစ်လုံငန်းစဉ်တွေအတွက်အနှောင့်အယှက်ပြစ်စီနိုင်တယ်လို့အကြောင်းပြပြီးဒေါက်ဆန်းစုကြည်နဲ့တွေ့ဆုံစကားပြောခွင့်ပေးဖို့ကိုညှင်းဆိုလိုက်တာဖြစ်ပါတယ်။ဟွန်ဆန်ကမေလ9ရက်နေ့ကစစ်ကောင်ဆောင်မင်းအွန်လိုင်းနဲ့အွန်လိုင်းမှာတဆင့်တွေ့ဆုံစဉ်ဒေါက်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပြုဖို့တောင်းဆိုခဲ့တာကိုစစ်ကောင်စီပြောရေးဆိုခွင့်ရဗိုလ်ချုပ်စော်မင်းထွန်းကမေလ၈ရက်နေ့ညကပြန်လည်ဖြေကြားခဲ့ရာပါတီစုံဒီမိုကရေစီရွေးကောက်ပွဲကျင်းပဖို့နဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးအပါအဝင်ချမှတ်ထားတဲ့ရှေ့လုပ်ငန်းစဉ်တွေအတွက်အနှောက်အယှက်ဖြစ်စေနိုင်တဲ့နှောင့်နှေးစေနိုင်တဲ့လုပ်ရက်တွေကိုရှောင်ရှားသွားမှာဖြစ်တယ်လို့မလိုအပ်ဘူးလို့ယူဆတဲ့အတွက်လက်တလော့ဆောင်ရွက်ပေးနိုင်စရာအကြောင်းမရှိကြောင်းပြောကြားခဲ့တာပါစစ်ကောင်စီအနေနဲ့ပါတီစုံဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုစနစ်ကိုအာမခံထားပြီးဖြစ်လို့ကတိပြုထားတဲ့အတိုင်းရွေးကောက်ပွဲကိုမဖြစ်မနေလှုပ်ဆောင်မယ်လို့ပြောခဲ့ပေမယ့်အသေးစိတ်ကိုမထုတ်ပြန်ခဲ့ပါဘူးရှေ့လုပ်ငန်းစဉ်5ရက်ရှိပြီးအဲ့ဒီတိုင်းဆောင်ရွက်သွားမှာဖြစ်ကနှောင့်နှေးစီတဲ့ကိစ္စရပ်တွေကိုရှောင်ရှားသွားမယ်လို့ပဲဆိုထားပါတယ်စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ရဲ့ထုတ်ပြန်ချက်ထဲမှာတော့ဟွန်ဆန်နဲ့အာနာသိန်းစစ်ကောင်ဆောင်တို့ဟာနှစ်နိုင်ငံချစ်ကြည်ရေးအာဆီယံဒေသအရေးနဲ့ရွေးကောက်ပွဲကိစ္စတွေကိုဆွေးနွေးခဲ့တယ်လို့ပြောကြားခဲ့ပါတယ်ကမ္ဘောဒီးယားမှာမကြသေးခင်တုန်းကရွေးကောက်ပွဲကျင်းပခဲ့တာဖြစ်လို့စစ်ကောင်စီကကျင်းပဖို့ရှိတဲ့ရွေးကောက်ပွဲနဲ့ပတ်သက်လို့လိလာတာအကြံပြုတာတွေပြုလုပ်ခဲ့တယ်လို့လည်းဆိုထားပါဗျ။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့စစ်ကောင်စီကကျင်းပမယ်လို့ပြောနေတဲ့ရွေးကောက်ပွဲကိုလက်မခံသလိုဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီတွေကိုလည်းအရေးယူမယ်လို့မက်ရှလာတုန်းကကြေညာခဲ့ပါဗျ။2021ခုနှစ်အာနာသိမ့်ပြီးနောက်ပိုင်းကတည်းကဒေါက်ဆန်းစုကြည်ကိုစစ်တပ်ကဖမ်းထားပြီးတရားရုံးထုတ်တာကလွဲလို့လူမြင်ကွင်းမှာထုတ်မပြသလိုနိုင်ငံတကာရဲ့တွေးခွင့်တောင်းဆိုချက်တွေကိုလည်းစစ်ကောင်စီကအမြဲညှင်းပယ်ခဲ့ပါတယ်။ဟွန်ဆန်ဟာကမ္ဘောဒီးယားဝန်ကြီးချုပ်နဲ့အာဆီယံအလဲကျဥက္ကဋ္ဌတာဝန်ယူခြင်း2022ခုနှစ်ဇန်နဝါရီလမှာနေပြည်တော်သို့လာရောက်ခဲ့ပြီးစစ်ကောင်ဆောင်နဲ့တွေ့ဆုံခဲ့ပေမဲ့လည်းနေပြည်တော်မှာစေအိုစုရဲ့ဖမ်းဆီးချုံနောင်ခံထားရသူဒေါက်ဆန်းစုကြည်နဲ့တွေ့ဆုံခွင့်မရရှိခဲ့ပါဘူးစစ်ကောင်းဆောင်မင်းအောင်လိုင်းဦးဆောင်တဲ့အာနာသိန်းစစ်ကောင်စီဟာဒေါက်ဆန်းစုကြည်အပေါ်စွဲချက်19ခုနဲ့ထောင်ဒဏ်33နှစ်ချမှတ်ခဲ့ပြီးနောက်ပိုင်းမှာထောင်ဒဏ်ကို28နှစ်အဖြစ်လျှော့ချခဲ့ပါတယ်လက်ရှိဒေါက်ဆန်းစုကြည်ကိုဗမာထိန်းသိမ်းထားတယ်ဆိုတာစစ်ကောင်စီဘက်ကလုံးဝထုတ်ပြန်ပြောဆိုတာမရှိသလိုမိသားစုနဲ့ရှေ့နေတွေကိုလည်းတွေ့ဆုံခွင့်မရဘဲပိတ်ပင်ထားတာဖြစ်ပါတယ်ထိုင်းဝန်ကြီးချုပ်ဟောင်းတက်စင်ရဲ့မြမအရေးချောင်းဝင်ကြိုးပမ်းမှုစစ်ကောင်စီနဲ့တလဲအင်အားစုနှစ်ဖက်စလုံးကလက်မခံတဲ့တရင်ကိုတင်ဆက်ပေးပါရမယ်။မြမနိုင်ငံရဲ့လက်နက်ကင်ပရိပခါကထိုင်းနဲ့မြမကြားနယ်စပ်ကုံသွယ်ရေးကိုပုံမူကြဆင်းစေတဲ့စိုးရိမ်မှုဖြစ်စေပြီးထောက်ပံ့ပို့ဆောင်ရေးကိုတက်ရောက်မှုဖြစ်စေနိုင်တယ်လို့ထိုင်းကုံသွယ်ရေးဝန်ကြီးဌာနကထုတ်ပြောလာပါရယ်။ပြီးခဲ့တဲ့မတ်လအတွင်းထိုင်းနဲ့မြမကြားနယ်စပ်ကုံသွယ်မှုစုစုပေါင်းမှာပတ်19.9ဘီလီယံရှိပြီးတစ်နှစ်ထက်တစ်နှစ်10.3ခိုင်နှုန်းကျဆင်းလာကြောင်းကုန်သွယ်ရေးဝန်ကြီးဌာနရဲ့မှတ်တမ်းတွေမှာဖော်ပြထားပါတယ်။ပို့ကုန်ပမာဏမှာပတ် 17.2 ဘီလီယံရှိပြီး 14.3 ခိုင်နှုန်းလျော့ကျသွားကာသွင်းကုန်ပမာဏလည်းပတ် 8.52 ဘီလီယံရှိပြီး 4.45 ခိုင်နှုန်းကျဆင်းခဲ့တယ်လို့ဘန်ကောက်ပို့စ်ကဆိုထားပါတယ်။မြန်မာနိုင်ငံရဲ့လက်နက်ကိုင်ပြည်ပခအပါအဝင်အိနီချင်းတိုင်းပြည်တွေကနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဒီနှစ်နေဆက်ကုန်သွယ်ရေးဟာ100ခိုင်နှုန်းသာတိုးတက်လာနိုင်ဖို့ထိုင်းစီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကရည်မှန်းထားပါတယ်။ပြီးခဲ့တဲ့နှစ်ကနေဆက်ကုန်သွယ်ရေးပမာဏဟာဘတ် 1.4 ထရီလီယံအထိ 1.6 ခိုင်နှုန်းလျော့နေသွားခဲ့သလိုဒီနှစ်မှာနေဆက်ကုန်သွယ်ရေးပြန်လည်ကောင်းမွန်လာဖို့ရည်မှန်းထားတယ်လို့ပြည်ပကုန်သွယ်ရေးဌာနညွှန်ကြားရေးမှူးချုပ်ကပြောပါရယ်။ငွေကြေးဖောင်းပွားမှုမြန်မာကျင်းလာအိုမှာငွေကြေးလဲလှယ်မှုအားနည်းခြင်းမြန်မာမှာပြည်ပခဖြစ်ပွားခြင်းနဲ့အိန္ဒိချင်းတိုင်းပြည်တွေမှာကိုကျိုးဝါဒအစီအမံတွေကြောင့်နေဆက်ကုန်သွယ်ရေးကျဆင်းခဲ့ပေမယ့်ဒီနှစ်မှာတော့ပို့ကုန်ပမာဏတိုးမြင့်မှာဖြစ်ပါတယ်လို့သူကဆိုပါတယ်ကုန်သွယ်မှုအဆင်ပြေစေရေးအတွက်တစ်ခါသုံးလိုင်စင်တွေထုတ်ပေးတာနဲ့နေဆက်စစ်ဆေးရေးဂိတ်တွေအလုံးအသုံးပြုတာအပါအဝင်မြန်မာစစ်ကောင်စီအာဏာပိုင်တွေနဲ့စစ်ဆက်ညှိနှိုင်းမှုတွေအရှိန်မြင့်ဖို့ပုဂ္ဂလိကကဏ္ဍကအဆိုပြုခဲ့ပါတယ်
ပြီးခဲ့တဲ့ဧပြီလ19ရက်နေ့မှာထိုင်းမြန်မာချစ်ကြည်ရေးအမှတ်နှစ်တရားနီးဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲကြောင့်နှစ်နိုင်ငံနဲ့ဆက်ကုံသွေးရေးအတွက်အရေးပါတဲ့အမှတ်နှစ်တရားကိုယာယီပိတ်လိုက်ရပြီးဧပြီလ30ရက်နေ့မနက်ပိုင်းမှာပဲပြန်ဖွင့်နိုင်ခဲ့ပါတယ်။နှစ်ဖက်ထိတွေ့မှုကြောင့်တရားပေါ်ကစက်ပစ္စည်းတွေ၊ကုံသွေးရေးဆိုင်ရာအစာအုံတွေ၊ဘဏ်ငွေသွင်းငွေထုတ်ကိစ္စတွေနဲ့ internalize ချိတ်ဆက်မှုတွေပြတ်တောက်ခဲ့တာကြောင့်တရားပြန်ဖွင့်ချိန်မှာ manual စနစ်နဲ့ပဲဆောင်ရွက်နိုင်ပါသေးတယ်။တိုက်ပွဲကြောင့်မြောက်ရီနယ်ဆက်ကုံသွေးရေးရပ်ဆိုင်ခဲ့ရပြီးနောက်ထိုင်းမြန်မာနယ်ဆက်ကုံသွေးရေးနီလန်တစ်တစ်ခုဖြစ်တဲ့ထိုင်းနိုင်ငံရနောင်းမြို့နယ်ရန်ကုန်ကိုကွန်တိန်နာစနစ်နဲ့ကုံသွေးကွင်းပြုမယ်လို့စစ်ကောင်စီရဲ့စီးပွားကူးသန်းဝင်ကြီးဌာနကဧပြီလ17ရက်နေ့ကထုတ်ပြန်ထားပါတယ်။နယ်ဆက်ကုံသွေးအများစုကတော့နယ်ဆက်ဂိတ်တွေအစားရေချောင်းနဲ့လေချောင်းကနေတဆင့်ကုံသွေးမှုမှာကုန်ပစ္စည်းအမျိုးအစားအချိန်ကာလနဲ့ကုန်ကျစရိတ်ပေါ်မူတည်ပြီးစိန်ခေါ်မှုအခက်အခဲတွေရှိနေတယ်လို့ပြောကြားထားကြပါတယ်။ISB မြန်မာရဲ့ April 23ရက်နေ့ကဖော်ပြချက်အရမြောက်ရီစကန်ဟာနေ့စဉ်ကုန်သွယ်မှုပြန်မြတန်ဖိုးဒေါ်လာ5တန်းခွဲရှိတာဖြစ်ပါတယ်အခုတော့တပတ်အတွင်းထုတ်လင်းခဲ့တဲ့နိုင်ငံတကာသတင်းတွေကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးပြန်လည်တင်ဆက်ပေးပါမယ်နိုင်ငံတကာသတင်းတွေကိုတော့ကိုနေဦးမောင်ကတင်ဆက်ပေးသွားမှာပါ VNM မှာ Facebook account hack ကအယောက်20ကိုရဲကဖမ်းဆီးတဲ့သတင်းကိုကြည့်ရအောင်ပါပြည်တွင်းပြည်ပက Facebook account တောင်းတဲ့ချီခိုးယူခဲ့ပြီးအမြတ်ငွေဒေါ်လာ၄သန်းနီးပါးရရှိခဲ့တဲ့ဟက်ကအယောက်20ကိုဖမ်းဆီးလိုက်ကြောင်းဗီယက်နမ်ရဲ့နိုင်ငံပိုင်မီဒီယာကမေလ၈ရက်ဗုဒ္ဓနေ့မှာဖော်ပြခဲ့ပါတယ် VN Express ရဲ့သတင်းအရအဆိုပါအဖွဲ့ဟာတန်ဖိုးမြင့်စီးပွားရေးအကောင့်ပေါင်း2000ကျော်ကိုခိုးယူရန်အတွက် malware များဖန်တီးဖြန့်ဝေခဲ့မှုနဲ့ဆွဆွဲခံထားရပါတယ်မြို့တော်ဟနှဝိုင်းအပါအဝင်စီးပွားရေးအချက်အချာကြတဲ့ဟိုချီမင်းစီးတီးနဲ့မြောက်ပိုင်းနန်တင်ပြည်နယ်တို့ကိုဧပြီလတည်းကဝင်ရောက်စီးနှင်းမှုများအတွင်စိုက်ဘာလုံခြုံရေးရဲတပ်ဖွဲ့ကဖမ်းဆီးခဲ့ခြင်းဖြစ်ပါတယ် Facebook အသုံးပြုသူတွေရဲ့အချက်လက်တွေကိုခိုးယူဖို့ဒေါ်လာ1000တဲ့ malware တစ်ခုကိုဝယ်ယူခဲ့တဲ့အသက်32နှစ်အရွယ်ဒန်နေဆန်ကအဖွဲ့ကိုဦးဆောင်ခဲ့တယ်လို့ယူဆရပါတယ်နန်တင်ပြည်နယ်ဇာတိဖြစ်တဲ့အဆိုပါအမျိုးသားဟာတပ်ပုံတီးဖြတ်တဲ့ website နှစ်ခုကနေနာမည်ကြီး Facebook စာမျက်နှာတွေကိုထိမ့်ချုပ်နိုင်ဖို့ကြိုးပမ်းခဲ့ကြောင်းနိုင်ငံပိုင်မီဒီယာကပြောပါရယ်ထိုင်းဒီမိုကရေစီခေါင်းဆောင်ကိုတော်ဝင်အသက်ရေးဖြတ်မှုနဲ့ထောင်ဒဏ်ချမှတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်ထိုင်းနိုင်ငံရဲ့ထင်ရှားတဲ့ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတူကိုထိုင်းတရားရုံးကမေလ၈ရက်ဗုဒ္ဓနေ့ကထောင်ဒဏ်3နှစ်ချမှတ်လိုက်ပါရယ်ဘရင်မဟာဝိဇ္ဇယလောင်ကောနဲ့တော်ဝင်မိသားစုကိုအကာအကွယ်ပေးထားတဲ့တင်းကျပ်တဲ့ဥတွေကိုအစိုးရကသဘောထားကွဲလွဲမှုတွေကိုနှုတ်ပိတ်ဖို့အသုံးချခဲ့ကြောင်းဝေဖန်သူတွေကပြောပါရယ်အသက်28နှစ်အရွယ်ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူပါနူပွန်ကျန်းတော်ဟာ2020ခုနှစ်ကလူငယ်တွေဥဆောင်တဲ့ဆန္ဒပြပွဲခေါင်းဆောင်တွေထဲမှာပါဝင်ခဲ့ပြီးဘရင်စနစ်ပြုပြင်ပြောင်းလဲရေးအတွက်တောင်းနဲ့ချီတဲ့လူတွေလမ်းတွေပေါ်ထွက်ပြီးဆန္ဒပြခဲ့ပါတယ်ဆန္ဒပြမှုတွေကိုနှိမ့်နှင်းအပြီး2020ခုနှစ်ကဘရင်နဲ့ပတ်သက်တဲ့ဆိုရှယ်မီဒီယာမှာရေးသားမှုတွေအတော့ပြည်တံချမှတ်ခဲ့ခြင်းဖြစ်ကြောင်းလူအခွင့်ရေးဆိုင်ရာထိုင်းရှင်းနေများအဖွဲ့ရဲ့ကိုယ်စားလှယ်တဦးက AFP ကိုပြောပါတယ်ဘန်ကောက်တရားရုံးကပါနူပွန်ကိုအစပိုင်းမှာထောင်ဒဏ်၄နှစ်ချမှတ်ခဲ့ပေမဲ့နောက်ပိုင်းမှာသူ့ရဲ့ထွက်ဆိုချက်တွေကြောင့်၃နှစ်သို့လျှော့ပေါက်ပေးခဲ့ကြောင်းကိုယ်စားလှယ်ကပြောပါတယ်ပေါ်စံတူဖန်တီးထားတဲ့အမေရိကန်နဲ့ဖိလစ်ပိုင်ပူးတွဲစီရေလက်ချက်မှုမှာတရုတ်လုံစစ်သည်မော်ကိုပြစ်ခတ်နှိမ့်ယုတ်တဲ့တရင်ကိုဆက်လက်ရှုစားကြပါရှင်။တောင်တရုတ်ပင်လယ်စီရေလက်ချက်မှုအတွင်းမေလ၈ရက်ဗုဒ္ဓနေ့ကတရုတ်လုံဖိလစ်ပိုင်ရေတပ်သည်မော်တစ်စင်းကိုအမေရိကန်နဲ့ဖိလစ်ပိုင်တပ်ဖွဲ့ဝင်တွေကရန်သူရေရင်အဖြစ်တိုက်ခိုက်နှိမ့်ယုတ်ခဲ့ကြောင်းအရာရှိတွေကပြောကြားလိုက်ပါတယ်။အငင်းပွားရေပိုင်နဲ့အတွင်းဖိလစ်ပိုင်နဲ့တရုတ်သည်မော်တွေထိတ်တိုက်တွေ့မှုမြင့်တက်လာချိန်မှာထိုင်ဝမ်ကျွန်းတောင်ဘက်ကီလိုမီတာ400အကွာကလာဝက်မြို့အနီးမှာအခုလိုနှစ်နိုင်ငံပူးတွဲစီရေးလက်ချက်မှုထွက်ပေါ်လာတာဖြစ်ပါတယ်။2020ခုနှစ်မှာဖိလစ်ပိုင်ရေတပ်ကအနာပေးလိုက်တဲ့ရေနံနေသင်္ဘော BRB Lake Kali Raya သင်္ဘောကိုရန်သူသင်္ဘောအဖြစ်ဖြတ်တုံးများအမြောက်များဖြင့်ပြစ်ခတ်နှိမ့်ယုတ်ခဲ့ကြောင်းတာဝန်ရှိသူတွေကပြောပါတယ်။ရန်သူရေရင်ပုံစံတူတိုက်ခိုက်လက်ချက်မှုအတွင်ရေတပ်မှအ мян တိုက်ခိုက်ရေးရေရင်Frigate စစ်တပ်မော်တစ်စင်းလေတပ်တိုက်လေယာဉ်နဲ့ရဲအရင်တစ်စင်းဖိလစ်ပိုင်စစ်တပ်မှမြေပြင်အခြေစိုက်အမြောက်များနဲ့ American F-16 တိုက်လေယာဉ်တွေပူးပေါင်းပါဝင်ခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံအရှေ့ပိုင်းမှာရှိတဲ့မီးတောင်ပေါက်ကွဲမှုအတွက်သတိပေးချက်တိုးမြင့်ထုတ်ပြန်ထားတဲ့သတင်းကိုတင်ဆက်ပေးမှာပါ။ရှုစားကြပါရှင်။အင်ဒိုနီးရှားနိုင်ငံအရှေ့ပိုင်းရှိမီးတောင်တစ်ခုဟာမေလ၈ရက်ဗုဒ္ဓနေ့ကအမြင့်တမိုင်ကန့်ထိအောင်
ပြာတွေမှုတ်ထုတ်ပောက်ကွဲခဲ့ပြီးဒေသခံတွေကိုဘေးလွတ်ရာရွှေ့ပြောင်းကြဖို့ဒုတိယအမြင့်ဆုံးသတိပေးချက်ထုတ်ပြန်ထားပါတယ်။မာလူခုပြည်နယ်ဟေဘိုယာကျွန်းရှိအီဘူမီတောင်ဟာဒေသစံတော်ချိန်မနက်7နာရီခန့်ကပောက်ကွဲခဲ့ပြီးကောင်းငင်ကိုထူထပ်တဲ့ပြာတွေနဲ့မိခိုးတွေမှုတ်ထုတ်ခဲ့ပါတယ်။မျက်မြင်နဲ့တိုင်းတာရေးကိရိယာတွေရဲ့ရလဒ်တွေကိုအခြေခံပြီးအီဘူမီတောင်ရဲ့လှုပ်ရှားမှုအဆင့်ကိုအဆင့်နဲ့မှအဆင့်3သို့တိုးမြင့်လိုက်ကြောင်းအင်ဒိုနီးရှားရဲ့မီတောင်စောင့်ကြည့်အေဂျင်စီအကြီးအကဲဟန်ဒရာဂူနာဝန်ကပြောကြားခဲ့ပါတယ်။မီတောင်ဝါကနေ3ကီလိုမီတာမှ5ကီလိုမီတာအတွင်းသွာလာခွင့်ကိုပိတ်ပင်ထားပြီးပြင်ပလှုပ်ရှားမှုတွေပြုလုပ်တဲ့အခါမှာလည်းညနေဖုံးနဲ့မျက်မှန်တွေဝတ်ဆင်ဖို့အနည်းနာရှိနေထိုင်သူတွေကိုတိုက်တွန်းထားပါတယ်။အခုတော့တပတ်အတွင်းထုတ်လွှင့်ခဲ့တဲ့စီးပွားရေးသတင်းတွေကစေဝန်စားဖွဲ့နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်လိုပါတယ်။စီးပွားရေးသတင်းတွေကိုတော့မရွှေကြီးကတင်ဆက်ပေးမှာပါ။မြမပတိပခကြောင့်နေဆက်ကုံသွဲမှုကြာဆင်းလာမှာကိုထိုင်းဆိုရင်နဲ့သတင်းမှာမြမနိုင်ငံရဲ့လက်နက်ကင်ပရိပခကထိုင်းနဲ့မြမကြားနေဆက်ကုံသွဲရေးကိုပုံမကြာဆင်းစေတဲ့ဆိုရင်မှုဖြစ်စေပြီးထောက်ပံ့ပို့ဆောင်ရေးကိုတက်ရောက်မှုဖြစ်စေနိုင်တယ်လို့ထိုင်းကုံသွဲရေးဝန်ကြီးဌာနကထုတ်ပြောလာပါတယ်။ပြီးခဲ့တဲ့မတ်လအတွင်းထိုင်းနဲ့မြန်မာကြားနယ်စပ်ကုန်သွယ်မှုစုစုပေါင်းမှာဘတ် 19.9 ဘီလီယံရှိပြီးတစ်နှစ်ထက်တစ်နှစ် 10.3 ခိုင်နှုန်းကျဆင်းလာကြောင်းကုန်သွယ်ရေးဝန်ကြီးဌာနရဲ့မှတ်တမ်းတွေမှာဖော်ပြထားပါတယ်။ပို့ကုန်ပမာဏမှာဘတ် 17.2 ဘီလီယံရှိပြီး 14.3 ခိုင်နှုန်းလျော့ကျသွားကာသွင်းကုန်ပမာဏလည်းဘတ် 8.52 ဘီလီယံရှိပြီး 4.45 ခိုင်နှုန်းကျဆင်းခဲ့တယ်လို့ဘန်ကောက်ပို့စ်ကဆိုထားပါတယ်။မြန်မာနိုင်ငံရဲ့လက်နက်ကိုင်ပြည်ပခအပါအဝင်အိနီချင်းတိုင်းပြည်တွေကနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်ဒီနှစ်နယ်စပ်ကုန်သွယ်ရေးဟာတစ်ရာခိုင်နှုန်းသာတိုးတက်လာနိုင်ဖို့ထိုင်းစီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကရည်မှန်းထားပါတယ်။ပြီးခဲ့တဲ့နှစ်ကနယ်စပ်ကုန်သွယ်ရေးပမာဏဟာဘတ် 1.4 ထရီလီယံအထိ 2.6 ခိုင်နှုန်းလျော့နေသွားခဲ့တယ်လို့ဒီနှစ်မှာနယ်စပ်ကုန်သွယ်ရေးပြန်လည်ကောင်းမွန်လာဖို့ရည်မှန်းထားတယ်လို့ပြည်ပကုန်သွယ်ရေးဌာနညွှန်ကြားရေးမှူးချုပ်ကပြောပါတယ်။ငွေကြေးဖောင်းပွားမှုမြန်မာချင်းလာအိုမှာငွေကြေးလဲလှယ်မှုအားနည်းချင်းမြန်မာမှာပြည်ပခဖြစ်ပွားခြင်းနဲ့အိန္ဒိချင်းတိုင်းပြည်တွေမှာကိုကျိုးဝါဒအစီမံတွေကြောင့်နေဆက်ကုံသွေးရေးကြဆင်းခဲ့ပေမယ့်ဒီနှစ်မှာတော့ပို့ကုန်ပမာဏတိုးမြင့်မှာဖြစ်ပါတယ်လို့သူကဆိုပါတယ်။ကုံသွေးမှုအစဉ်ပြေစေရေးအတွက်တစ်ခါသုံးလိုင်စင်တွေထုတ်ပေးတာနဲ့နေဆက်စစ်ဆေးရေးဂိတ်တွေအလုံးအသုံးပြုတာအပါအဝင်မြန်မာစစ်ကောင်စီအာဏာပိုင်တွေနဲ့စစ်ဆက်ညှိနှိုင်းမှုတွေအရှိန်မြင့်ဖို့ပုတ်ကိကကဏ္ဍကအဆိုပြုခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလ19ရက်နေ့မှာထိုင်းမြန်မာချစ်ကြည်ရေးအမှတ်နှစ်တရားနီးဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲကြောင့်နှစ်နိုင်ငံနယ်စပ်ကုံသွယ်ရေးအတွက်အရေးပါတယ်။အမှတ်နှစ်တရားကိုယာယီပိတ်လိုက်ရပြီးဧပြီလ30ရက်နေ့မနက်ပိုင်းမှာပဲပြန်ဖွင့်နိုင်ခဲ့ပါတယ်။နှစ်ဖက်ထိတွေ့မှုကြောင့်တရားပေါ်ကစက်ပစ္စည်းတွေ၊ကုံသွယ်ရေးဆိုင်ရာအဆောက်အုံတွေ၊ဘဏ်ငွေသွင်းငွေထုတ်ကိစ္စတွေနဲ့ internal line ချိတ်ဆက်မှုတွေပြတ်တောက်ခဲ့တာကြောင့်တရားပြန်ဖွင့်ချိန်မှာ manual စနစ်နဲ့ပဲဆောင်ရွက်နိုင်ပါသေးတယ်။တိုက်ပွဲကြောင့်မြောက်ရီနယ်စပ်ကုံသွယ်ရေးရပ်ဆိုင်ခဲ့ရပြီးနောက်ထိုင်းမြန်မာနယ်စပ်ကုံသွယ်ရေးနီလန်တစ်တစ်ခုဖြစ်တဲ့ထိုင်းနိုင်ငံရနောင်းမြို့နယ်ရန်ကုန်ကိုကွန်တိန်နာစနစ်နဲ့ကုံသွယ်ခွင့်ပြုမယ်လို့စစ်ကောင်စီရဲ့စီးပွားကူတန်းဝင်ကြီးဌာနကဧပြီလ17ရက်နေ့ကထုတ်ပြန်ထားပါတယ်။နယ်စပ်ကုံသွယ်အများစုကတော့နယ်စပ်ဂိတ်တွေအစားရေချောင်းနဲ့လေချောင်းကနေတဆင့်ကုံသွယ်မှုမှာကုန်ပစ္စည်းအမျိုးအစားအချိန်ကာလနဲ့ကုန်ကျစရိတ်ပေါ်မူတည်ပြီးစိန်ခေါ်မှုအခက်အခဲတွေရှိနေတယ်လို့ပြောကြားထားကြပါဗျ။ ISB မြန်မာရဲ့ဧပြီလ23ရက်နေ့ကဖော်ပြချက်အရမြောက်ရီစခန်းဟာနေစဉ်ကုန်သွယ်မှုပြန်မျှတန်ဖိုးဒေါ်လာ5တန်းခွဲရှိတာဖြစ်ပါတယ်။ပြင်းထန်လို့နဲ့အပူတန်းနဲ့အထွေထွေအကျပ်တဲတွေကြောင့်မွေးမြူရေးလုပ်ငန်းတွေရန်နာလာတဲ့တရင်ကိုရှုစားကြပါရှင်။မွေးမြူရေးလုပ်ငန်းရှင်တွေဟာစစ်တပ်အာဏာသိမ်းပြီးအချိန်3နှစ်ကျော်ကာလအတွင်းအထွေထွေအကျပ်တဲတွေအပြင်စံချိန်တင်အောင်အပူတန်ခံခဲ့ရတာကြောင့်မွေးမြူရေးလုပ်ငန်းတွေကိုရပ်နားလာရတယ်လို့မွေးမြူရေးလုပ်ငန်းရှင်တွေစီကနေသိရပါဗျ။ကျမွေးမြူရေးလုပ်ငန်းတွေမှာမွေးမြူရေးသုံးသွင်းရစုတွေဖြစ်တဲ့အစာနဲ့ဆေးရဲ့ဈေးနှုန်းတွေအစမတန်မြင့်တက်လာတာ၊ကြက်ချံဆောက်လုပ်ရေးစရိတ်ကြီးမြင့်လာတာ၊အထွေထွေကုန်ကျစရိတ်နဲ့လုပ်အားကတွေပါမြင့်တက်နေတာကြောင့်အသားစားချက်နဲ့ဦးစားချက်မွေးမြူရေးလုပ်ငန်းတွေရပ်နားလာရတာဖြစ်တယ်လို့ကျမွေးမြူရေးလုပ်ငန်းရှင်များအတင်းတာဝန်ရှိသူတို့ကပြောပါရယ်။ဒါအပြင်ကမ္ဘာမှာအပူဆုံးစည်းရင်းဝင်ဖြစ်ခဲ့တဲ့မြန်မာနိုင်ငံအလဲပိုင်းဒေတာကမွေးမြူရေးလုပ်ငန်းတွေမှာဆိုရင်လေအပူတန်းကြောင့်မွေးမြူရေးတရိတ်ဆန်တွေထိခိုက်သေးဆုံးမှုတွေကြုံနေရတယ်လို့လုပ်ငန်းရှင်တွေကပြောပါရယ်။အပူချိန်ကြောင့်မွေးမြူရေးလုပ်ငန်းတွေမှာဆုံးရှုံးမှုတွေရှိနေပြီးရောဂါမကြအောင်မသေဆုံးအောင်
ကာကွယ်နေရတဲ့ကုန်ကြမ်းစိတ်တွေတက်လာကြောင်းမွေးမြူရေးလုပ်ငန်းရှင်တချို့ကပြောပါရယ်အထူးသဖြင့်တနိုင်တပိုင်းမွေးမြူရေးလုပ်ငန်းရှင်တွေရဲ့ဖို့စိုက်ထုတ်ရတဲ့အရင်းအနှီးတွေပိုများလာတာဖြစ်ပါတယ်ကြက်မွေးမြူရေးခြံတွေမှာကြက်တွေအစာမစားတော့တာအတောင်ကျတာကျုပ်အရွယ်စားသေးလာတာကျွမ်းတွေမှာလည်းအစာမစားပဲယောဂါကျတည်ဆုံမှုတွေဖြစ်နေကြောင်းမွေးမြူရေးလုပ်ငန်းရှင်တချို့ကပြောပါရယ်လက်ရှိအချိန်ထိကြက်ခြံတွေမှာကုသရေးကိုမလုံနိုင်ပဲကာကွယ်နိုင်ဖို့ပဲကြိုးစားနေရကြောင်းမန္တလေးမြို့ကကျက်မွေးမြူရေးလုပ်ငန်းရှင်တို့ကလည်းပြောကြားထားပါရယ်ဒါအပြင် CP1 မွေးမြူရေးအပါအဝင်အသားစားစိတ်မွေးမြူရေးလုပ်ငန်းတွေလည်းအခုလိုကျန်းမာရေးပြဿနာတွေနဲ့ကြုံတွေ့နေရတယ်လို့သိရပါရယ်မြန်မာပြည်အောက်ပိုင်းကငါးကန်တွေမှာလည်းငါးတေဆုံးနာတွေရှိနေပြီးအစုလိုက်အပြုံလိုက်မတေဆုံးအောင်ကာကွယ်မှုတွေကိုအလျင်စလိုလုပ်နေရတယ်လို့သိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းကဗီယက်နမ်နိုင်ငံတောင်ပိုင်းဒေါင်းနိုင်ပြည်နယ်မှာရှိတဲ့ငါးမွေးမြူရေးကန်တချို့မှာအပူချိန်ကြောင့်ငါးတွေတောင်းတဲ့ချီတေဆုံးမှုဖြစ်ပေါ်ခဲ့ပါဗျ။အာရှနိုင်ငံတချို့ကမွေးမြူရေးလုပ်ငန်းတွေမှာလည်းဆုံးရှုံးမှုနည်းအောင်ပြင်ဆင်နေကြရတယ်လို့သတင်းတွေမှာဖော်ပြထားကြပါဗျ။မွေးမြူရေးလုပ်ငန်းအများစုဟာထိုင်းနိုင်ငံကနေဝင်ရောက်လာတဲ့ဧကေသားတွေကြောင့်ဈေးကွက်မရှင်နိုင်တော့တဲ့အခြေအနေတွေနဲ့မွေးမြူရေးသွင်ရစုစရိတ်တွေအစမတန်မြင့်တက်နေတာကြောင့်လုပ်ငန်းတွေရနာထားရတယ်လို့လည်းသိရပါဗျ။အသက်23နှစ်အောက်နဲ့31နှစ်အထက်အမျိုးသားလှုပ်သားတွေကိုတော့ဖိပထောက်ခွာအလုပ်လုပ်ခွင့်ပြုတဲ့တဲ့မှာမြန်မာနိုင်ငံကနေဖိပနိုင်ငံတွေထံအလုပ်သွားရောက်လုပ်ကိုင်မဲ့အမျိုးသားတွေကိုမေလ1ရက်နေ့ကနေစပြီးပိတ်ပင်လိုက်တယ်လို့စစ်ကောင်စီကပြောဆိုတဲ့သတင်းတွေထွက်ပေါ်ပြီးနောက်အသက်22နှစ်ကနေ31နှစ်ကြာရှိအမျိုးသားတွေကနေလွဲပြီးကျန်တဲ့အမျိုးသားတွေအနေနဲ့ပြည်ပထွက်ခွာအလုပ်လုပ်ကိုင်ခွင့်ရရှိပြီးဖြစ်ကြောင်းမြန်မာပြည်ပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကပြောကြားထားပါတယ်။ပြန်လည်လက်ခံရမှာအသက်18နှစ်နဲ့22နှစ်ကြာအသက်31နှစ်နဲ့အထက်အမျိုးသားအလုပ်ခေါ်စာတွေကိုသာပြန်လည်လက်ခံပေးနေပြီးအသက်23နှစ်ကနေ31နှစ်ကြာရှိအမျိုးသားအလုပ်ခေါ်စာတွေကိုလက်တလုံးမှာလက်ခံခြင်းမရှိသေးကြောင်းလည်းသိရပါတယ်။ထိုင်းနိုင်ငံကိုအလုပ်သမားပို့ဆောင်ဖို့အတွက်အလုပ်ခေါ်စာမှန်ကန်ကြောင်းခွင့်ပြုချက်ရရှိပြီးစာချုပ်ချုပ်ဖို့အတွက်အေဂျင်စီတစ်ခုကအလုပ်သမားဝင်ကြီးဌာနကိုခွင့်ပြုချက်တောင်းခံရမှာအသက်23နှစ်အောက်နဲ့31နှစ်အထက်အလုပ်သမားတွေကိုသာခွင့်ပြုမယ်လို့အီးမေးလ်ကနေတဆင့်အကြောင်းပြန်လာတယ်လို့အေဂျင်စီတွေထံကနေသိရပါတယ်။အလုပ်သမားဝင်ကြီးဌာနအနေနဲ့မေလ1ရက်နေ့ကနေစပြီးအလုပ်သမားထွက်ခွာခွင့်ကိစ္စရပ်တွေကိုပို့မို့အချိန်ယူစီစစ်နိုင်ဖို့နဲ့အခြားအခြေအနေတွေအရအမျိုးသားလှုပ်သားတွေပြည်ပထွက်ခွင့်ယာယီဆိုင်ငံ့လိုက်တယ်လို့ဖြေကြားခဲ့တာဖြစ်ပါတယ်။အတီတကြမဖြစ်တဲ့အမိန့်ထုတ်ပြန်ချက်တွေနဲ့အမျိုးမျိုးပြောင်းလဲနေတာကနိုင်ငံခြားအလုပ်ကိုင်ရှာဖွေရေးအေဂျင်စီတွေကိုအခက်အခဲဖြစ်စေတဲ့အပြင်မြန်မာနိုင်ငံရဲ့ပြည်ပအလုပ်ကိုင်ဆေးလွတ်တဲ့လှုပ်သားဈေးကွက်ကြီးတစ်ခုလုံးကိုပါဓာတ်ရိုက်ထိခိုက်စေတယ်လို့ပြည်ပအလုပ်ကိုင်ရှာဖွေရေးအေဂျင်စီတစ်ခုကပြောပါတယ်။အမျိုးသားအလုပ်သမားတွေကိုပြည်ပပို့ခွင့်လုံးဝယာယီပိတ်ပင်တာကနောက်ဆက်တွဲကြီးမားတဲ့ပြဿနာတွေရှိနိုင်တဲ့အတွက်စစ်ကောင်စီအနေနဲ့တရားဝင်စာထုတ်ပြန်တာမျိုးမဟုတ်ပဲပြည်ပကိုဆေးလွတ်မဲ့အလုပ်သမားအရေးအတွက်ကိုကန့်သက်လာနိုင်ပြီးထိုင်းနိုင်ငံကို MOU အရအလုံးရင်းနဲ့ထွက်ခွာမဲ့လုပ်သားတွေအတွက်အခက်အခဲကြုံတွေ့နိုင်ကြောင်းအေဂျင်စီတစ်ခုကသုံးသပ်ထားပါတယ်။ထိုင်းနိုင်ငံဟာမြန်မာမျိုးသားအလုပ်သမားခေါ်ယူမှုအများဆုံးနိုင်ငံဖြစ်ပြီးစင်ကာပူနိုင်ငံ၊ဂျပန်နိုင်ငံတို့ကလည်းမြန်မာမျိုးသားအလုပ်သမားများပြားခေါ်ယူနေကြောင်းသိရပါတယ်။ဖေဖော်ဝါရီလကနေစကစစ်ကောင်စီကအသက်18နှစ်နဲ့အထက်အမျိုးသားတွေစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းလိုက်ပြီးနောက်နိုင်ငံအတွင်းကနေထွက်ခွာဖို့ဒါမှမဟုတ်နိုင်ငံရဲ့ချားမှာတွားရောက်အလုပ်လုပ်ဖို့ကြိုးပမ်းနေတဲ့လူငယ်တွေအရှိန်အဟုန်နဲ့တိုးလာနေတာဖြစ်ပါတယ်။ပြည်သူလူထုအနေနဲ့ကတော့စစ်ကောင်စီရဲ့အတင်းအကျပ်စစ်မှုထမ်းစေခိုင်းတဲ့ကိစ္စကိုရှောင်တိမ်ဖို့ရရနီးလန်းတွေနဲ့ပြည်ပကိုထွက်ခွာကြမှာဖြစ်တဲ့အတွက်တရားဝင်လမ်းကြောင်းကိုပိတ်ပင်လိုက်တာကတရားမဝင်လမ်းကြောင်းကနေတွားရောက်ဖို့နီလန်းကိုတွန်းပို့တယ်လို့ဖြစ်တယ်လို့အလုသမားရေးဆောင်ရွက်နေသူတွေကမှတ်ချက်ပြုပြောကြားထားပါတယ်။ဒါအပြင်စစ်ကောင်စီကပြည်ပမှာတွားရောက်အလုလုကင်သူတွေရဲ့မိသားစုထံလွှဲပို့ငွေတွေပုံမှန်ရရှိဖို့အတွက်စက်မှတ်တာတွေထပ်မံဆောင်ရွက်သွားဖို့ရှိနေတယ်လို့သိရပါတယ်။ပြည်ပရောက်မြန်မာလူသားတွေအနေနဲ့လစဉ်ရရှိတဲ့လုခလာစာရဲ့25ရာခိုင်နှုန်းကိုတရားဝင်လမ်းကြောင်းတွေကနေမိသားစုတွေထံလွှဲပို့ဖို့ဝင်ကြီးဌာနဘက်ကညွှန်ကြားထားတာပါအေဂျင်စီနဲ့အလုပ်သမားကြားတရားဝင်စာချုပ်စာတမ်းနဲ့ချုပ်ဆိုခိုင်းဖို့ပြင်ဆင်နေပြီးစာချုပ်မူကြမ်းကိုစတင်ရေးဆွဲနေကလုပ်သားတွေဘက်ကအမှန်တကယ်လိုက်နာဆောင်ရွက်မှုရှိစေရေးအတွက်စက်မှတ်ဖို့စီစဉ်နေတာလို့သိရပါဗျ
weekend news roundup တပတ်အတွင်းသတင်းအစီအစဉ်ကိုရှုစားခဲ့ကြရတာပါဒီတပတ်အတွက်ဒီအစီအစဉ်ကိုဒီမာရီရဲ့နာခွင့်ပြုပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်အုပ်ချင်းစီကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ရှင်